ဟယ်လိုမင်္ဂလာပါခင်ဗျာကျွန်တော်တို့ရဲ့မင်းသိန်းက channel ကနေပြန်လဲကြိုဆိုလိုက်ပါတယ်ကျွန်တော်တို့ရဲ့မင်းသိန်းက channel ကနေဒီနေ့တင်ဆက်ပေးမယ့်အကြောင်းအရာကတော့ရှမ်းစီယာလေးဆီယာငယ်ရဲ့2023ခုနှစ်5လပိုင်းမေလအတွက်တလတာဆောင်းရရှောင်းရ2000ကြီးကိုတင်ဆက်ပေးမှာပဲဖြစ်ပါတယ်ခင်ဗျာခွန်တဲ့သားလေးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ဒီ audio ကိုနားမစင်မိမှာကျွန်တော်တို့ရဲ့မင်းသိန်းက channel ကို subscribe မနေရသေးဘူးဆိုရင် subscribe နဲ့ပြီးသွားအားပေးသွားကြပါလက်ရန် share လေးလည်းလုပ်ပေးသွားဖို့မမေ့ကြပါနဲ့နော်အားလုံးသောခွန်ရသားမီးမိတ်ဆွေပေါင်းချစ်မိတ်ဆွေချစ်ပရာပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလို့လည်းဆုမော်ကောင်းတောင်းပေးလိုက်ပါရခင်ဗျာ။ကဲအခုဆက်လက်ပြီးတော့ရှမ်းဆရာလေးဆရာငယ်ရဲ့2023ခုနှစ်မေလအတွက်တလာတာဟောဆန်းကြီးကိုဆက်လက်ကြည့်ရှုနားဆင်အားပေးသွားကြပါအောင်ခင်ဗျာ။အခုတခါဆက်လက်နားဆင်ရမှာကတော့တောက်ကြသားမီးများအတွက်ဟောဆန်းကြီးပဲဖြစ်ပါတယ်ခင်ဗျာ။တောက်ကြသားသမီးတွေအတွက်ရောက်ပါပြီနော်။ကဲဆိုတော့2023မေလတောက်ကြသားသမီးများအားလုံးအဆက်ဆက်ရရ9လပိုင်းအတွင်းမှာကံကောင်းမှုတွေရရှိပါစေကြောင်းဆုတောင်းရင်းနဲ့ဒီရက်မေလ9လပိုင်းအတွင်းမှာတောက်ကြသားသမီးတွေဟာဆိုရင်တော့မိတ်ဆွေတို့ရဲ့စိတ်ထဲမှာရှစ်တိုးလှုပ်ဆောင်ရန်စိတ်ဆန္ဒတွေလွန်စွာပြင်းပြနေတော့ကာလဖြစ်တယ်။အောင်မြင်မှုတွေကိုစိတ်ကူးစိတ်တန်ရင်နေတော့ကာလဖြစ်တယ်။ဒါကြောင့်လက်တွေ့တကြအတုံးချပါလက်လိုက်ရှာပါ sorry ပါဆက်ပြစရာနော်လာရ sorry ပါလိုက်ကြတော့လို့နော်ကဲဆရာလိုက်ကြနေဆိုရင်မြင်ရဟောလိုက်နော်တောက်ကြသားသမီးတွေအနေနဲ့2023 5လပိုင်းအတွင်းမှာအရာရာအတွေးလွန်တုံဆိုင်မနေပါနဲ့လက်တွေ့ကြကြပြီးစီအောင်လုပ်ပါမိတ်ဆွေတို့ကအတွေးလွန်ပြအများနေတော့ကာလဖြစ်တဲ့အတွက်တော့တောက်ကြသားသမီးတွေနဲ့လက်ရှိကာလမှာအတွေးလွန်နေတာမျိုးမဖြစ်စေဘဲနဲ့နော်မိသားစုကိစ္စအရာရာကိုလက်တွေ့ကြကြလှုပ်ဆောင်ပြီးတော့ဆုံးဖြတ်ရန်လိုအပ်ပါတယ်ခင်ဗျာနော်တောက်ကြသားသမီးတွေအနေနဲ့လက်ရှိကာလဟာမိတ်ဆွေတို့အနေနဲ့အတွေးလွန်ပြအများမနေဘူးလိုအပ်ပါတယ်တို့တို့ပဲတောက်ကြသားသမီးတွေနေနဲ့ဒီကရကာလာအတော်အတွင်းမှာဆိုရင်မိတ်ဆွေများဒီရက်လက်ရှိကာလာအတိုင်းတာအရာအတော်အတွင်းမှာဆိုရင်တောက်ကြတွေဟာဟုတ်ပါတယ်လိုင်းမကောင်းဘူးเนาะဆရာ sorry ပါเนาะချွင်းချက်တောက်ကြသားသမီးတွေလက်ရှိကာလာအတော်အတွင်းမှာဆိုရင်အထူးသဖြင့်ကျန်းမာရေးနဲ့ပတ်သက်လာတဲ့အခါမျက်စိနဲ့ပတ်သက်သောကျန်းမာရေးတွေကယူဆရန်လိုအပ်ပါတယ်မျက်စိအာယုံကြောနဲ့ပတ်သက်သောကျန်းမာရေးတွေပုံမှုကယူဆရန်လိုအပ်ပါတယ်အထူးသဖြင့်မျက်စိနဲ့ပတ်သက်ပြီးတော့ဖောဝန်လွန်ကျွန်းသုံးတာမျိုးလေးတွေအာယုံကြောအားနည်းတာမျိုးလေးတွေနည်းနည်းလေးချော်ပြီးတော့နည်းနည်းလေးဂရုစိုက်ဆင်ကျင်ပြီးလိုအပ်ပါတယ်။အရာရာကိုမိမိအနေနဲ့အတွေးလွန်ပြာများပြီးတယောက်တည်းနေတာမျိုးဟာကျန်းမာရေးညာစိတ်ထောင်းလို့ကိုကြည်ဖြစ်ရတတ်တဲ့အတွက်အတွေးမလွန်ပဲနဲ့အရာရာကိုချစ်တိုးဆောင်ရွက်လှုပ်ဆောင်ရန်လိုအပ်ပါတယ်။နောက်တစ်ချက်အနေနဲ့ဒီရက်လာအတွင်းမှာငွေကြေးကံနဲ့ပတ်သက်ရင်ငွေကြေးကံနဲ့ပတ်သက်ရင်မိတ်ဆွေတို့ဟာအစိုးရညာမရှိဘဲနဲ့ငွေကြေးနဲ့ပတ်သက်ရင်ကိုယ်အမိခံလောက်တာမျိုးထက်အခြားတဦးတယောက်ရဲ့အမိကိုခံလို့ရင်အဆင်ပြေပြီးတော့အဆက်ဆာရရအဆင်ပြေတိုးတက်လာစီမှာအတေကြပဲဖြစ်တယ်။ဒါကြောင့်ဆရာရဲ့မိတ်ဆွေမိဘများအနေနဲ့တောက်ကြသားသမီးများလက်ရှိ Wi-Fi မညီဘူးဖြစ်တယ်။ကဲပြန်ကြပြီလား။ဆရာစနေရောက်ပြီလား။အခုမှဆရာတောက်ကြရောက်ပြီရော line ကြကြသွားတယ် sorry ပါနော်ဆရာကိုပြန် share ပေးကြပါအောင်နော်။တောက်ကြသားသမီးများလက်အချင်းချင်းပြန်ဟောပြပါမယ်နော်တောက်ကြသားသမီးများ sorry ပါခင်ဗျာနော် sorry ပါတောက်ကြသားသမီးများဒီရက်မေလ9လပိုင်းအတွက်တွင်ပါဆိုရင်မိတ်ဆွေတို့အနေနဲ့လက်ရှိကာလအတွက်တွင်မှာအရာရာအတွေးလွန်မနေပါနဲ့လက်တွေ့ကြကြဆုံးဖြတ်ဆောင်ရွက်ရန်လိုအပ်ပါတယ်အထူးသဖြင့်မိတ်ဆွေတို့ကျန်းမာရေးနဲ့ပတ်သက်ရင်အာယုံကြောနဲ့ပတ်သက်သောကျန်းမာရေးတွေကိုယူဆိုင်ပါထို့အတူပဲမျက်စိမျက်လုံးနဲ့ပတ်သက်သောကျန်းမာရေးဦးကောက်နဲ့ပတ်သက်သောကျန်းမာရေးတွေနည်းနည်းလေးညံ့ပါတယ်အထူးသဖြင့်နောက်တစ်ချက်အနေနဲ့ဒီရက်လအတွင်းမှာတောက်ကြသားသမီးမိတ်ဆွေများအနေနဲ့ငွေကြေးနဲ့ပတ်သက်ရင်မိတ်ဆွေတို့ဟာလက်ရှိကာလအတော်အတွင်းမှာကိုယ့်ရဲ့အမည်နာမခံပြီးချစ်တိုးဥဆောင်ဆောင်ရွက်လုပ်တာမျိုးထက်အခြားတဦးတယောက်ရဲ့အမည်ကိုခံလုပ်ပါငွေကြေးကိစ္စမှာဒါဆိုရင်အဆင်ပြေမယ်ပေါ့သားသမီးနဲ့ပတ်သက်ပြီးအမည်ခံလုပ်တာမျိုးငွေကြေးနဲ့ပတ်သက်လာတဲ့အခါမိမိရဲ့အိမ်နောက်ဘက်နဲ့ပတ်သက်ပြီးချစ်တိုးအမည်ခံလုပ်တာမျိုးတွေကငွေကြေးနဲ့ပတ်သက်လို့ကံတရရဲ့အထောက်ကန်နေအများကြီးရရှိတိုးတက်လာနိုင်တယ်ဆိုတဲ့အကြောင်းဆရာကထပ်လောက်ပြောကြားလိုပါတယ်နောက်တစ်ခုအနေနဲ့မိမိတို့အနေနဲ့အလုပ်ကိုင်းနဲ့ပတ်သက်လို့ရှိရင်ချစ်တိုးဆောင်ရွက်ရကောင်းပါတယ်ယာရုလုပ်ငန်းကိုင်းကပြောင်းရွှေ့လုပ်ကိုင်ခြင်းလိုတဲ့မိတ်ဆွေတွေယာရုလုပ်ငန်းကိုင်းကပြောင်းရွှေ့လုပ်ကိုင်ကိုကောင်းတယ်ကိုယ်ပိုင်လုပ်ငန်းအတိတ်လုပ်ချင်တဲ့သူတွေစတင်လုပ်လို့တဲ့သူတွေအစုချေရဟာလားအစုချေရစက်တူလုပ်ငန်းနေနဲ့ပတ်သက်တာမျိုးတွေအိုအင်ရှာမီဝယ်တာရောင်းတာပြောင်းတာရွှေ့တာယာရုလုပ်ငန်းကိုင်ကတိုးချက်ပြောင်းလဲပြောဆိုလုပ်ကိုင်နေနေရာမှာလုံးဝစိုးရိမ်စရာဘာမှမရှိပဲအရာရာရှိတူလုံဆောင်ရကြပါတယ်သို့တော့ငကိုကထတ်တော့ပုံမှုရုံကန်စူးစားမှာနည်းနည်းလေးတော့ပုံစူးစားအဆိုင်ထုတ်ဖို့လိုအပ်ပါတယ်အိမ်တွင်းရေးမိသားစုရေးနဲ့ပတ်သက်ရင်တော့မိမိကိုနည်းနည်းလေးနားလည်မှုတွေလွှဲတတ်ပါတဲ့အိမ်တွင်းရေးမှာတအုပ်နဲ့တအုပ်တယောက်နဲ့တယောက်အကောင်းမမြင်စိတ်တွေမျက်နှာရှင်းဆိုင်ကိုတအုပ်နဲ့တအုပ်တယောက်နဲ့တယောက်ပြဿနာရှုံနေတဲ့ကြုံရတတ်တဲ့အတွက်အိမ်တွင်းရေးမိသားစုရေးနဲ့ပတ်သက်ရင်တော့ချစ်တိုးလှုပ်ဆောင်ရမတင်မဲ့မိသားစုအိမ်တွင်းရေးနဲ့ပတ်သက်ရင်ကိုဟာနေတတ်တယ်လို့နေတာအကောင်းဆုံးဖြစ်ပါလိမ့်မယ်အပေါင်းအသင်းအလောင်းကစားအပြော်ပါနဲ့ပတ်သက်ရင်လုံးဝအကျိုးမပေးပါဘူးမိတ်ဆွေဟောင်းနေအ
ပေါင်းသင်ဟောင်းနေစိတ်တော့ကပိတ်တပါတယ်အင်းငွေကိစ္စလေးကြောင့်ငွေကုန်ကြီးကြများရတတ်တဲ့စိတ်ညစ်ရတတ်တဲ့စိတ်ထောင်းလို့ကိုကြီးဖြစ်တတ်တယ်ဒါကြောင့်ခကြီးထွက်လို့တဲ့မိတ်ဆွေများအကျိုးပေးပါတယ်ခကြီးသွားလို့တဲ့မိတ်ဆွေများကောင်းမှုစီပါလေ။တောက်ကြသားသမီးတွေအနေနဲ့ဒီရက်လအတွင်းမှာနိုင်ငံခြားခရီးသွားလုပ်ငန်းတွေခြေထိုးဆောင်ရွက်ရကောင်းပါလေ။ passport လုပ်ငန်း၊ visa လုပ်ငန်းတွေအကျိုးပေးပါလေ။ထို့အပြင်ဘာသာစကားသင်တန်းနဲ့ပတ်သက်တာတွေအကျိုးပေးပါလေ။စတင်လုပ်လို့တဲ့အလုပ်တွေမှာတကယ်ကိုအကျိုးပေးတယ်။တခုပဲအိမ်သွင်းရေးကိစ္စ၊မိသားစုရေးကိစ္စ၊ကိုယ့်ရဲ့ကိစ္စမဟုတ်ဘဲနဲ့အများနဲ့ပတ်သက်ပြီးအဖွဲ့အစည်းအသင်းအဖွဲ့ဘာသာရေးဆိုင်ရာကိစ္စတွေမှာတော့နည်းနည်းလေးပြဿနာကတော့ကစားအထင်လွဲနားလည်မှုတွေလွဲတက်တဲ့အတွက်ခြေထိုးလုပ်ဆောင်ရအားနဲ့ဈေးကအတိအကျပဲဖြစ်တယ်။အပေါင်းအသင်းမိတ်ဆွေတွေနဲ့ပတ်သက်လို့အပြောမကျူးစေပါနဲ့။အထူးသဖြင့်စိတ်ညစ်ရတတ်ပါအမွေကိစ္စတွေအမှုကိစ္စတွေမှာဂယုဆိုင်ဆင်ကျင်ပေးပါမိမိအနေနဲ့ကိုကိုတိုင်းဦးစီးဦးဆောင်လှုပ်ဆောင်တာမျိုးတူတက်ရောက်ကိုအကူအညီတောင်းပြီးတော့ဆောင်ရွက်တာမျိုးအမိနာမခံလုပ်တာမျိုးကပို့ပြီးအကျိုးပေးပါတယ်အထူးသဖြင့်လူမှုရေးပြဿနာအချုပ်အချင်းပေါ်တတ်ပါတယ်ဘာဝင်ကျင်မှာမိမိကောင်းတဲ့လောက်တပုတ်လီလွင်ပြောခံရတာမျိုးတွေယာရုလုပ်ငန်းကိုင်းကမနာလို့လို့မဟုတ်မဟတ်တည်ဆိုးတွေအလာပါတပုတ်လီလွင်တွေအပုတ်တည်ဆောင်ပြီးတော့မိမိကိုရည်ရွယ်ချက်ရှိရှိလူမှုရေးပြဿနာအချုပ်ကိုဖော်ဆောင်နိုင်တဲ့အတွက်တောက်ကြတဲ့အနေနဲ့ဒီလအတွင်းမှာဂယုဆိုင်ရလိုအပ်ပါတယ်သို့တော့ဒီလိုကိစ္စတွေမှာညံ့တာကိုပိုင်းလှုပ်လို့တဲ့အလုပ်တွေမှာတကယ်ကိုရှေ့တိုးလှုပ်ဆောင်ရအောင်ဆုံးကာလဖြစ်ပါတယ်။ဒါအပြင်ငွေကြေးကန်နဲ့ပတ်သက်ရင်မိမိတဦးတယောက်ရဲ့အမည်နာမကိုခံလို့ပါချေတိုးဆောင်ရွက်လို့ပါအဆင်ပြေပါတယ်။စက်ပစ္စည်းစာချုပ်လုပ်ငန်းစက်တူလုပ်ငန်းအိုအင်းရှမ်းပြည်ဝယ်တာရောင်းတာပြောင်းတာရွှေ့တာတကယ်ကိုအကျိုးပေးပါတယ်။ရှံရောင်းကျင်တာတွေအိုအင်းရှမ်းပြည်ရောင်းရွှေ့ပြောင်းရွှေ့ဥဆောင်လှုပ်လို့တပါဆိုရင်တကယ်ကိုဒီလဟာအကျိုးပေးမယ်လားဖြစ်တယ်။နိုင်ငံခြားခရီးသွားအကျိုးပေးပါတယ်။နောက်ထပ်အတူဘာသာစကားသင်တဲ့ငကိုကခရီးထွက်ဖို့ကြံ့ကြာနေတဲ့သူတွေအဆင်ပြေအောင်မြင်တိုးတက်လာမယ်နှစ်ဖြစ်ပါတယ်။လူငယ်တွေအရှိရေးမှာသမီးကြီးသားတွေအနေနဲ့စိတ်ဆက်လက်ထက်ချင်းမင်္ဂလာဆောင်ချင်းမိဘတွေနဲ့တွေ့ပြီးချင်းလှုပ်ပေးတာမျိုးတွေဆုံးဖြတ်တာမျိုးတွေအကျိုးပေးပြီးတော့အိမ်တော်ပြုဖို့စိတ်ဆက်လက်ထက်မင်္ဂလာဆုံးဖြတ်ရန်လဲအကောင်းဆုံးခါလာအပိုင်ရှာဖြစ်ပါတယ်။အရှိရေးမှာတော့တနေချာကချစ်သူမျိုးနေဝေးကချစ်သူမျိုးတွေပူဇာပတ်တွေပေါ်ပြီးတော့မိမိတို့အနေနဲ့အဆက်ဟိုဖြစ်တာပါ။ဆွင့်ကြမိမိချစ်တော်မြန်လို့တော့သူဟာတနေချာတည်ရင်နေချာဖြစ်နေတဲ့အတွက်ဖွင့်ပြောရန်ခံနေတော့ကာလာဖြစ်တယ်။ဝေးကွာနေတော့သမီးကြီးသားတွေပျောက်တော့သူရှာလေတွေ့ပြီးတော့တောက်ကြသားသမီးတွေနေနဲ့သမီးကြီးသားတွေပြန်လဲစုံစည်းတွေ့ရပါလိမ့်မယ်။သို့တော့ဘာသာရေးမှာတော့ဗစက်ကဖရလက်ကခါရဖြစ်နေတဲ့အတွက်တောက်ကြသားသမီးတွေနဲ့ဘာသာရေးနဲ့ပတ်သက်လို့နည်းနည်းလေးညံ့ပါလေ။ဒါကြောင့်ဘာသာရေးကိစ္စတွေကိုမိလျော့နေတာမျိုးကိုမဖြစ်စေလိုပါဘူး။နော်ဘာသာရေးကိစ္စတွေချီတိုးဆောင်ရွက်ပြီးတော့နော်ဟိုချွင်းချတိုးရှယ်လှုပ်ဆောင်စေလိုပါလေ။အထူးသဖြင့်ဂယုဆိုင်ပေးရမှာကလူလိန်ခံရတတ်ပါတယ်။ယုံကြည်မှုကိုဗန်းပြပြီးလိန်ခံရတတ်ပါတယ်။တောက်ကြသားသမီးအမှုပညာရှင်တွေအနေနဲ့ပကြီပကုဘေးဒင်ဘေးဒါစမ်းကြအစိုးအကတိရောက်ဆောင်အဆရှိတဲ့ဒုက္ခမှာသဘင်နဲ့ပတ်သက်လာတဲ့အခါမှာမဟုတ်မဟုတ်တဲ့တင်းဒီဆွေရွှေစုပြောစုချင်းချောက်ခံရတတ်တဲ့အတွက်အမှုပညာလုပ်ငန်းတွေမှာတော့တောက်ကြသားသမီးတွေဘီယူဆိုင်ပါဆင်ကျင်ပေးဖို့လိုအပ်ပါတယ်အမှုပညာကလည်းဆရာကိုလာလာပြီးတော့ပြောကြတယ်ပေါ့ဟိုဆရာကြီးကျွန်တော်တို့အမှုပညာရှင်တွေအတွက်ကြတော့တချို့ကြတော့ဦးစားမပေးလို့ဆရာဟောပြီးပါဆိုတော့လည်းဆရာတတ်တယ်ပေးတာပေါ့နော်အမှုပညာလုပ်ငန်းတွေနဲ့ပတ်သက်လို့ပကြီပကုဘေးတင်းနေနဲ့ပတ်သက်လို့ထင်ပေါ်ကျော်ကြားမှုဆိုင်ရာတွေမှာတော့နည်းနည်းလေးထင်ပေါ်ကျော်ကြားမှုအလျောက်သဘောတူလေးတွေပြောခံရတတ်တယ်အထူးသဖြင့်အလောင်းကစားအပြော်အပါအကျုံမပေးပါဘူးဘီယူဆိုင်ပေးပါအိမ်တွင်းရေးပြဿနာတွေအခြေချုပ်ပြန်ပြောရရင်အိမ်တွင်းရေးပြဿနာတွေနည်းနည်းလေးညံ့တဲ့အတွက်ချစ်တူလှုပ်ဆောင်ရအားနေပါတယ်ပြဿနာတွေကိုဖြစ်တဲ့အခါမှာအမှန်တရားကိုလိုက်လံဖြေချင်းနေတာမျိုးထက်နှုတ်ကနေစိတ်စိတ်လေးနေလိုက်တာဟာအဖြစ်မှန်ကိုများမကြာပေါ်လွင်အောင်မြင်သွားပါလိမ့်မယ်နောက်တစ်ခုပါအိုးအိမ်ရှံပြင်ဆောက်လို့တဲ့သူတွေဖယားចောင်းကန်စီတီတိတ်ပထုပ်ပြုတ်ပြင်လို့တဲ့ဆန္ဒတွေအလူဒါနအကြီးကြီးပြုတ်လို့တဲ့သူတွေဒီလိုမျိုးကုသိုလ်လုပ်ရှင်တဲ့သူရင်ဆန္ဒပြုလို့ကောင်းသောကာလအပတ်တာဖြစ်ပြီးပုဂ္ဂိုလ်ကောင်းပဌာန်းဆက်ကောင်းတွေရဲ့အကူအညီတွေရရှိပါမယ်။တနည်းအားဖြင့်ခြုံငုံပြောရရင်မိသားစုကိစ္စဘာသာရေးကိစ္စတွေအားနဲ့ညံ့နေတော့ညမိမိကိုယ်တိုင်ကိုယ့်ရဲ့လုပ်ငန်းခိုင်ငန်းအဆင်ပြေအောင်မြင်မှုအတွက်တော့အရာရာကိုရှိတူလှုပ်ဆောင်ရရပါလိမ့်။အိမ်တော်ရေးမှာဆိုရင်တော့တဦးနဲ့တဦးတယောက်နဲ့တယောက်အမြင်မကြီးနားလည်မှုလေးပြဿနာရှုလေးတွေကြောင့်စိတ်အနှဲငယ်မြစ်ပြီးမျက်နှာချင်းမဆိုင်ခြင်းပဲခရီးထွက်ဝေးခြင်းထွက်သွားခြင်းတဲ့စိတ်တွေပေါ်ပေါက်နေတတ်ပါလေ။နော်မိမိအိမ်ထဲမှာဘယူဆိုင်ချဖွေကြည့်ပါအဆောင်လက်ွက်ပစ္စည်းအဟောင်းတွေဖယားပုံတော်မိုင်းခံဖြစ်နေတာတွေဖယားစင်းလူတော်အပဲ့ဖယားကြောင်းဆောင်အပဲ့အပြတ်ချိတဲ့အခါစွန့်ပစ်ဖို့လိုအပ်ပါတယ်နောက်တစ်ခုကမိမိရဲ့အိမ်အတွင်းမှာဖယားကြောင်းဆောင်ပေါ်မှာမိလောင်နေတာတွေဟောင်းငန်းနေတာတွေဖယားမလိုအပ်ကျိုးပက်ပျက်စီးနေတဲ့ဘာသာတရားနဲ့ပတ်သက်တဲ့အရာလေးရှိရင်စွန့်ပစ်ပေးဖို့လိုအပ်ပါတယ်နောက်တစ်ခုကအဆက်ဆက်ရရတောက်ကြသားသမီးတွေနေနဲ့အဆင်ပြေစေရန်အတွက်တနင်္လာသားသမီးစနေသားသမီးတွေနဲ့တွဲဖက်လုပ်တာမျိုးထိုနေ့တွေမှာစတင်လုပ်တာမျိုးအကျိုးပေးပါတယ်အချိပအရအချိတောင်ပတ်ရတွေဟာကံကောင်းမှုတွေရရှိစေပါနဲ့အကျိုးပေးတဲ့အကြောင်းတွေအနေနဲ့အနီရောင်အဖြူရောင်အစိမ့်ရောင်အကျိုးပေးပါတယ်ဂယုဆိုင်ဆင်ကျင်ပေးရမှာကမြောက်ဆူဆူရတွေကိုခရီးမထွက်ပါနဲ့ကြာစာပရိတောက်ကြသားသမီးတွေကြောင့်နည်းနည်းလေးဆင်ကျင်ရတတ်ပါတယ်တောက်ကြခြင်းတွေတွဲဖက်လုပ်တာအားနေစေပါတယ်အပန်းရောင်မိုးပြာရောင်တွေဆင်ကျင်ပေးဖို့လိုအပ်ပါတယ်ထို့အတူပဲဆရာဖရာပုံတော်တွေဘလို့စောင့်မှမသိလို့တဲ့ဖုန်ကြီးကြောင်းသွားပြီးတော့ဂျိုးပြင်းနေပြီဖရာဆုံးပေါ့နော်ဆိုတော့ထို့အတူနောက်တစ်ခုအနေနဲ့မိတ်ဆွေတို့အနေနဲ့အထူးသဖြင့်ဒီရဲ့ကာလအတော်အတွင်းမှာ
မိတ်ဆွေတို့ဟာအရာရာကိုအဆင်ပြေအောင်မြင်အကျိုးပေးစေတဲ့ကဏ္ဍအနေနဲ့ဆိုရင်တော့နှစ်ကဏ္ဍသုံးကဏ္ဍခုနှစ်ကဏ္ဍအကျိုးပေးပါတယ်အကျိုးမပေးကယူဆိုင်ဇင်ကျင်ရမယ်ကဏ္ဍအခရာတွေအနေနဲ့ကတော့9နာရီကနေမနက်9နာရီကနေ6နာရီအတော်တွင်းမှာညနေပိုင်း9နာရီကနေ6နာရီအတော်တွင်းမှာပြုမှုဆောင်ရွက်တာမျိုး9ကဏ္ဍ6ကဏ္ဍနေအကျိုးမပေးလက်ပိတ်စေပါတယ်အဆက်ဆက်ရရအောင်မြင်တိုးတက်စေရန်လို့ငါလိုရာမှုပြုမှုဆောင်ရွက်တိုင်းမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေထိတွေ့ရောင်းတဲ့အခါမှာစွန့်လာလို့ပေါ့ရွက်လာအရွက်လေရွက်လာပန်းကိုလက်ထဲမှာစုပ်ကင်ပြီးတော့ရိုက်ခတ်ထိတွေ့ရောင်းလိုက်ပါကရောင်းထွားဝယ်ထွက်ပြီးတော့ရောင်းကုန်ဝယ်ကုန်တွေအယောင်တွန်းအယောင်ဝယ်တွေထပ်မြတ်လာမှအတိအကျပဲဖြစ်တယ်အဋိဌံပြုလို့တဲ့မိတ်ဆွေများဒီလအတွင်းမှာအဋိဌံပြုလို့တမဆိုရင်မင်္ဂလာတုံးနဲ့မေတ္တာတုံးနှစ်တုပ်ကိုအဋိဌံအနေနဲ့နော်ကိုရတီတီအဋိဌံဝင်ပြီးတော့တနေ့ကိုအ ਨੇ စုံနှစ်ခေါင်းနှစ်ခေါင်းနှစ်ခေါင်းမျိုးလေးရွတ်ဆိုပြီးတော့ပူဇော်ပေးပါကအဆင်ပြေအောင်ရင်တိုးတက်လာပါလိမ့်မယ်အိမ်တွင်းရေးအဆင်မပြေတာတလက်တာလုံးကံကောင်းမှုတွေရရှိစေရန်တရင်ဆိုးတွေမကြော်ကြအတွေးမလွန်စေရန်เสียอ่ะสอเมียนะอมวยน่ะตาเลยตะปูตาเลยอเมียนะเสียอ่ะบ่เนี่ยสอพยาโกอายุปิณีสินพยาช้องส่องกูดิสุพยันไปตาไม่หลบอ่ะยะบาระเมสุเมสินเนาะอนัสกูกูกูเวสันดากะตะไสมาเลยเนาะสรอกโทดูดิโลမျိုးอมวยน่ะตาเลยปูซอสุพยันไปบาพยาช้องส่องกูตะยอกินมงนี่เนี่ยซีไปบากันกาวซีมาบาตะละตาลงออมเย็นสินไปพี่ไอ้ทวินยีปยัตนาบีเลเซียนตั่วเสียยะเดียาเลไปบามั้ยดิโลไกบาระพันกว่าเลมามีตาสุ10อู้ชิยันอู้เยไลจောက်สะเรกแค่10แค่เท่บางาอู้ชิยันจောက်สะเรกแค่งาแค่เท่บาดาตะตะลงลงยะเนาะဒါပြီးတဲ့အခါကြောက်စရက်ခဲနဲ့ရေကတဝက်ထက်ထည့်ပြီးတဲ့အခါမှာမိသားစုအိမ်တွင်းရေအစင်ပြပါစီဆိုဆာရွက်အဖြူလေးနဲ့အဲ့ဒီရေရေလေးထည့်ပြီးဒီခွာထဲမှာထည့်ကြောက်စရက်ခဲနဲ့ထည့်ထားပြီးအမြင့်တဏီယာနေရန်တောင်လေးတဏီယာမှာမလှုပ်မချက်ပဲတင်ထားပါဒါဆိုရင်အဲ့ဒီရေထဲမှာဆာရွက်ထဲမှာမိသားစုတွေတယောက်နဲ့တယောက်တဦးနဲ့တဦးအတိုက်ခိုက်တယ်အေးပြောစီလုံးတွေးစီလာပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့တောက်ကြတယ်အားလုံးငါလာပိုင်းအတွင်းမှာအောင်မြင်မှုတွေရရှိလို့အေးချမ်းမှုတွေပိုင်ဆိုင်ပါစီအကြောင်းဆူတောင်းရင်း